မြန်မာတန်စင်စစ်စစ်တွေနဲ့ဖန်တီးထားပြီးအချစ်အလွမ်းအမျိုးပုံစံမျိုးစုံပါတယ်ဆိုတော့ဝင်းနဲ့ချယ်ရီရဲ့တတရမြောက်သရှင်ခွေဖြစ်တဲ့နှလုံးသားရဲ့စုပန်ကလေးရာအော်ဒီယိုစီဒီကိုဇူလိုင်25ရက်ကပရန်ဟိုတယ်မှာမိတ်ဆက်ခဲ့ပါတယ်ငငယ်ကလေးကစုကရည်တီးပြိုင်ပွဲတွေမှာပါဝင်ခဲ့မှုတဲ့ဝင်းနဲ့ချယ်ရီဟာမြန်မာတန်စင်တွေနဲ့ရင်းနှီးပြီးသားဖြစ်သလိုဒုတိယအခွေထွက်ပြီးမှအဖေဆုံးသွားလို့စိတ်ပျက်မှုတွေကြုံခဲ့ပေမဲ့မိသားစုနဲ့ဆရာသမားတွေဝိုင်းဝန်းအားပေးမှုကြောင့်နှလုံးသားရဲ့စုပန်ကလေးအခွေဖြစ်ပေါ်လာတယ်လို့ဝင်းလက်ရှယ်ရီကပြောပါတယ်။ငငယ်လေးရပါတော့။သုံးနှစ်အရွယ်လေးကစုကရေးဒီတိုင်ပွဲတွေဝင်ခဲ့တယ်၊ပြိုင်ခဲ့တယ်။အဲ့ဒီအတွက်ဒီမြန်မာတန်ဘက်မှာပဲပေါ့နော်။ရှက်တီဖြစ်တာ။ဒီနှလုံးသားရဲ့စုပန်ကလေးအခွေလေးစပြီးပြုလုပ်ပြတာတော့ဟိုဒုတိယအခွေလေးလုပ်ပြီးပေါ့နော်။အစီအစဉ်ရှိပါတယ်။တတိယအခွေအနေနဲ့လုပ်ဖို့အစီအစဉ်ရှိပါတယ်။ဒါပေမဲ့ဟိုဒါထဲမှာအဆက်ပြတ်သွားတာပေါ့နော်။ဟိုဖေဖေက2014 August လာမှာဖေဖေဆုံးသွားတယ်ဖေဖေဆုံးသွားပြီးတဲ့အချိန်မှာဟိုလုပ်ဖို့အစီအစဉ်မရှိဘူးပေါ့အဲ့ဒီအချိန်မှာဟိုမိသားစုရောဆရာသမားတွေရောတငယ်ချင်းတွေရောအကောင်လုံးကအဆက်လုပ်တစ်ခုအတွက်တိုက်တွန်းကြရတယ်ပေါ့အကောင်လုံးဝိုင်းဝန်းမိတိုက်တွန်းတဲ့အတွက်ဒီအခွေလေးကိုလုပ်ဖြစ်သွားတာပါဟုတ်အတီရောဆိုရောပြောစရာမရှိအောင်စူးစမ်းဖန်တီးထားလို့အရင်ခွေတက်အောင်မြင်မယ်လို့မျှော်လင့်ထားတဲ့ဒီခွေမှာမြန်မာတန်စင်တချင်း73ပုတ်ပါဝင်မှာဖြစ်ပြီးမြန်မာမျိုးစစ် network ကဖြန့်ချိပေးမှာဖြစ်တယ်လို့ website မှာလည်းတရားဝင် download ရယူနိုင်တယ်လို့ပြောပါရယ် website ပေါ်မှာမူရင်းနုပညာရှင်တွေရဲ့ခွင့်ပြုချက်ရှိမှတင်ပေးမှာဖြစ်တာကြောင့်ကဘာအနှံ့ကပြည်သက်တွေလည်းအလွယ်တကူနဲ့တရားဝင်နားထောင်နိုင်မှာဖြစ်တယ်လို့ကိုစီရကပြောပါရယ်ဒီမူရင်းအမှုပညာရှင်တွေကခွင့်ပြုချက်ရှိမှကျွန်တော်တို့တင်ပေးမယ်။အဲဒီအမှုပညာရှင်တွေက promo လုပ်တော့ပဲဖြစ်ဖြစ် free download ပေးနေတာပဲဖြစ်ဖြစ်ပေါ့နော်။အဲ့ဒါတွေကိုတရားဝင် free download လုပ်လို့ရမှာဆိုတော့ဒီကဘာအနှံ့ကပြည်သက်တွေလည်းလွယ်လွယ်ကူကူဟိုရသိကြတယ်တရားဝင်လည်းဖြစ်စေချင်လို့ပါဟုတ်